မန္တလေးကျောင်းအနောက်ဘက်မှာ36ထားတဲ့MBLS ဖီကမန္တကိုတစ်ထပ်ဖြတ်သိမ်းဖို့မြို့တော်ဝန်ကညွှန်ကြားထားကြောင်းသိရပါတယ်။36ထားတဲ့မန္တကိုအပေါ်ဘက်ကိုဖြုတ်ခိုင်းထားတာဖြစ်ကြောင်းမြို့တော်ဝန်ကပြောပါတယ်။မန္တလေးကျောင်းအရှေ့ဘက်67ချောင်းလမ်းမှာဖြောပြေးရေကစားမန္တကခုနှစ်ခုအနောက်ဘက်လမ်း80မှာမန္တကကိုကိုမြောက်ဘက်19လမ်းမှာမန္တက10ကိုပေတရာ25ဘီအကျယ်ဝန်းရှိတဲ့ဖြောပြေးရေကစားမန
ရှိပြီးအခုနှစ်မှစတင်ကကျုံတောင်ဘက်26ဘီလံကိုလမ်းလျှောက်တဲ့ကြံအဖြစ်ပုံသဏ္ဍာန်ပြောင်းကျင်းပခဲ့ပြီးအခုနှစ်မှလည်း26လမ်းတစ်လျှောက်ကိုအမြင့်3ဘီ6ဘီဆေးဘီအကျယ်ရှိတဲ့မန်တက်85ကုတီခွင့်ပြုကလမ်းလျှောက်တဲ့ကြံအဖြစ်ဆက်လက်ကျင်းပသွားမှာဖြစ်ကြောင်းသိရပါတယ်အခုနဲ့မန္တလေးတကြံကိုကမ္ဘာလှည့်ခီးသွားတွေကမြမရွာနှစ်သက်ကူတကြံပွဲတော်ကိုပုံမစိတ်ဝင်စားလာစီဖို့အတွက်ကျုံအရှိဘတ်66လမ်းလမ်း20မှ25လမ်းအထိအညာကျေးလက်ရသအသွင်ပုံဖော်မဲ့တောတကြံညာစည်းရန်ကိုလည်းပထမအကြိမ်ဖြစ်ထည့်သွင်းကျင်းပသွားမှာဖြစ်ပါတယ်